ကျွန်တော်တို့ကဒီနေ့ကတော့ဒီအချက်ကိုပြောတော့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 ဒီနေ့ကတော့ဒီအချက်ကိ
ไอ้อัวเนี่ยวุจินเราก็แต่ผิดตาตลอดจ้ะเลยอ่ะมันน่ะเจอรู้คนไหนพวกเราก็เนี่ยตัดเปลี่ยนเนี่ยกูซะต้องได้เลยอ่ะมาปีบาจ้ะพวกก็เย็บบ่อยกูมาปีดาลงๆหมู่ไม่ได้เลยสุบิแล้วอกงลงกว่าตกปากแกอ่ะจ้ะทีนี้ไม่ได้เว้นมาจินเราอยู่ว่าก็กะลีชอบเสมามาอ่านที่ดีแล้วดีไม่แน่ไข่ไม่ตัวเลยจ้ะเจนเนี่ยว่าละหมั่นเนี่ยกะลีอยู่ว่าสิดูไม่เจอเลยอ่ะไอ้โหลที่ใส่เลยเจอรู้คู่มาอัวตัวมาตรงนั้นน
အဲ့ဒီဇွန်လ၄ရက်နေ့မှာပဲချင်းနှမြစ်ရှိဘက်ကန်ကနန်းငန်းရွာကိုစတင်စီးနင်းခဲ့ပြီးစစ်သားတွေပြန်ထွက်မှာပြည်သူ့ကာကွယ်ရေးအဖွဲ့တွေကခုခံတိုက်ခိုက်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေနဲ့တိုက်ပွဲဖြစ်ပြီးတဲ့အချိန်မှာတိုက်ပွဲအနည်းကဆုလေကုန်းရွာကိုစစ်သားတွေကမီးတင်ရှို့ခဲ့ပါတယ်အရေးတုံးရာကျော်ရှိတဲ့အဲ့ဒီရွာမှာနေနေ၂၃
ကျွန်တော်တို့ကတော့ဒါတော်တော်များများတော့အခုပြည်သူတွေလက်သိကုန်ပါပြီနော်ကျွန်တော်တို့စိုက်လို့မရှိတာမဟုတ်တိုက်တိုင်းမတိုက်တိုင်းရန်ရှုပ်ရှုပ်သွားတာဆိုတဲ့အကြောင်းပေါ်တာကျွန်တော်တို့ကတော့ကျွန်တော်တို့အနေနဲ့ကတော့ဒါပြီးပြောချင်တော့ကျွန်တော်တို့လုပ်ချက်ရှိတဲ့ဟာကိုလုပ်မယ်အဲ့ဒီဟာရဲ့နောက်ပိုင်းမှာလုပ်ချင်းမလုပ်ချင်းကြောင့်ရှုပ်တာရှုတာမရှုတာနဲ့မသက်ဆိုင်ဘူးဆိုတဲ့ဟာ
နေနဲ့ကတော့ဘယ်လိုပြောမလို့ရင်းနေဟောမှုဗျာအခုလောလောဆယ်အခုစတောင်းတန်းလောက်ကိုအခုမြစ်တာယူပါမိတင်နေပြီဥပ္ပလင်းပြောရင်တော့ကြွရင်တော့အကုန်လုံးကဝိုင်းဝန်းပြီးတော့ကျောင်းဆေးကုန်းရကူလားဒီတင်ကုန်းရာဒီလိုမျိုးပြောနေတာကျွန်တော်အလို့ဘယ်လိုဟာမျိုးနဲ့ခိုင်းနိုင်ရမလဲဆိုတော့ကျွန်တော်သိတယ်ဟုတ်ဖြစ်ဒီဦးရှာမရတော့ဘူးကို။ဟာကုန်းကုန်းကြီးရောတကားလာကြီး။ကိုကုန်းနဲ့လို့ရတော့မလာလေကိုကုန်းတကားလာကြီးကိုကုန်းနဲ့လို့ရ။ကိုမကြီးရာ